ပြောင်းသူကြံ့ခိုင်နေတဲ့ဖွံ့ဖြိုးရေးပါတီကိုစားပြုတ်ပြီးစကိုင်းတိုင်းမြို့သားလွတ်တော်မက်ဆန္ဒနဲ့အမတ်၄ကနေရွေးကောက်ပွဲဝင်ပြိုင်မဲ့ဦးအောင်မောင်ဟာနိုင်ငံဝန်ထမ်းဖြစ်နေတဲ့အတွက်ဆိုပြီးပြောင်းသူရွေးကောက်ပွဲကော်မရှင်ကကိုစလဲလောင်းမြစ်စင်းကနေပြန်လဲရုပ်သိမ်းလိုက်ပါတယ်စားသုံးသူရေရဦးစီးဌာနရဲ့ဒုတိယညွန်ကြားရေးမှူးချုပ်ဦးအောင်မောင်ဟာကိုစလဲလောင်းရှောက
ကျွန်တော်ရွေးကောက်ပွဲဥပဒေပုံမှန်30ပုံမှန်ခွဲတက်တလင်းချက်အရနိုင်ငံဝန်နှင့်ဖြင့်ရွေးကောက်တင်မြှောက်ခံပိုင်ခွင့်မရှိစရာဆိုပြီးပြဋ္ဌာန်းထားပါတယ်။ အဓိကပြိုင်ဘက်မရှိရဲ့ပုံမှာတော့ဟိုကျွန်တော်တို့ဝမ်းသာဝမ်းနေမရှိပါဘူးရွေးကောက်ပွဲမှာဆိုတာတော့ပြည်သူအဆုံးဖြတ်ကိုခံယူကြရတာလေအဲ့ဒါကြောင့်အဲ့ဒါပြန်တွေ့လို့ပါတွေ့လို့ပြီးတော့ဒီကနေပြီးတော့ဘာလုပ်လိုက်တာပြည်ချက်လုပ်လိုက်တာဒီကိစ္စနဲ့ပတ်သက်လို့ကာယကံရှင်ဦးအောင်မောင်နဲ့တော့အဆက်အသွယ်မရသေးပါဘူး ပြည်ခိုင်ဖြိုးပါတီဟာအနရီနဲ့နင်းစီပါတီပြီးရင်တနင်္ဂနွေလုံးမှာတတိယအများဆုံးဝင်ပြိုင်မှာဖြစ်ပြီးကိုယ်စားလှယ်လောင်းထောင်းတရာကျော်ဝင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာ